Abraham Lincoln လို့ခေါ်တဲ့လူငယ်လေးတူကသူ့အိမ်မှာမီးမရှိလို့ဆိုပြီးတော့မှကျွန်တော်တို့ဓမီးနဲ့အောက်မှာသွားပြီးတော့ကျွန်တော်စာဖတ်နေတဲ့အချိန်မှာသူ့ကိုတစ်ချိန်မှာအမေရိကန်နိုင်ငံရဲ့တမရဖြစ်လာမယ်လို့ဘယ်သူမှထင်ထားမှာလဲတစ်ချိန်ထဲမှာပဲကျွန်တော်မတ်ဇူဂါဘတ်လို့ခေါ်တဲ့လူငယ်လေးတူသူ့ရဲ့ကျောင်းမှာကွန်ပျူတာပရိုဂရမ်တွေရေးနေနေရှိနေတဲ့အချိန်မှာရောသူ့ကိုတကယ်ကိုချမ်းသာတဲ့လူတူဖြစ်လာမယ်လို့ဘယ်သူကထင်ထားမှာလဲတစ်ချိန်ထဲမှာပဲဂျက်မားလို့ခေါ်တဲ့လူတူကသူငယ်စဉ်အခါတုန်းကတိုးရိတ်ကိုင်လုပ်နေတဲ့အချိန်မှာသူ့ကိုတကယ်ကိုတရုတ်ပြည်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာမယ်လို့ဘယ်သူကထင်မှာလဲအဲ့တော့ကျွန်တော်အောင်မြင်မှုလို့ပြောလိုက်ပြီဆိုရင်ကျွန်တော်ခုနပြောသွားတဲ့လူတွေဒီတကယ်ကိုကိုဒူးကိုခြုံပြီးတော့စားခဲ့တဲ့လူတွေကြီးပဲအောင်မြင်မှုလို့ပြောလိုက်လို့ရှိရင်ဒီဥစ္စာကြီးဒီပါလဲဆိုတော့လူအများအတွက်ဆိုရင်အရန်ကို shining object လို့ခေါ်တဲ့အရာတစ်ခုဖြစ်လာလိမ့်မယ်လူများအားကျစရာတစ်ခုဖြစ်လာလိမ့်မယ်အဲ့တော့ဟိုကျွန်တော်ပြောမှာလဲကျွန်တော်ကိုယ်တိုင်ဒီ0မဟုတ်ဘူး minus ကနေကျွန်တော်စားခဲ့ရတယ်အဲ့တော့အောင်မြင်မှုဆိုတာ ਨੇ ကျွန်တော်တို့ပြောပြီဆိုလို့ရှိရင်လူတော်တော်များဘာလို့အောင်မလဲဆိုတာကိုကျွန်တော်တို့သိကြတယ်ဒါပေမဲ့မလုပ်ကြအောင်အဲ့တော့ဒီကနေ့မှာတော့အောင်မြင်မှုရခြင်းနဲ့ဆိုလို့ရှိရင်ဒီမေကွန်သုံးခုကိုကျွန်တော်တို့ရှောင်ရပါလိမ့်မယ်အောင်မြင်မှုအကြောင်းကိုပြောတဲ့အခါမှာကျွန်တော်နည်းနည်းလေးမေးခြင်းပါတယ်အဲ့တော့ဒီမှာရှိတဲ့မိတ်ဆွေအတွက်အောင်မြင်မှုဆိုတာဒီဘလို့အရာမျိုးဖြစ်မလဲအဲ့တော့မိတ်ဆွေအနေနဲ့ဘလို့အရာတွေဖြစ်လာပြီဆိုရင်ကိုယ့်ကိုယ်ကိုအောင်မြင်တဲ့သူတယောက်လို့သတ်မှတ်မလဲအဲ့တော့ကိုယ့်ရဲ့အောင်မြင်မှုရဲ့အတိတ်ဘယ်ကဘလို့ဖွင့်ဆိုထားလဲဘာတွေရလာတယ်ဆိုရင်ကျွန်တော်တို့အောင်မြင်တယ်လို့သတ်မှတ်လဲအချိန်တည်းမှာပဲမိတ်ဆွေစီးပွားရေးလုပ်ငန်းရှင်ဖြစ်တယ်ဆိုလို့ရှိရင်တော့မဟုတ်စီးပွားရေးလုပ်ငန်းတစ်ခုစောင့်ဝစဉ်းစားနေရလို့ဆိုလို့ရှိရင်လေဒီမေကွန်သုံးခုကိုရှောင်ဖို့လိုပါတယ်ဒီမေကွန်သုံးခုကိုကျွန်တော်တို့ရှောင်ကိုရှောင်ရပါလိမ့်မယ်ဟုတ်ပြီစလိုက်အောင်အဲ့တော့လူတွေကကျွန်တော်တို့မသိလို့မဟုတ်ဘူးဗျမလုပ်ကြတာအဲ့အဲ့နယ်ပတ်သက်ပြီးတော့ပထမအဦးဆုံးကပါလဲဆိုတော့ပထမအဦးဆုံးမေကွန်ကဘလို့မေကွန်နေလာလဲဆိုတော့တခုဖြစ်လာပြီဆိုရင်တာမန်လူတွေကဘလို့မေးကြလဲဆိုတော့သူ့ကိုသူဒါ ਉਹ ငါမသိဘူးဒါဒီပထမအဦးဆုံးရှောင်အောင်မဲ့မေကွန်မှာငါမသိဘူးအဲ့တော့မသိဘူးဆိုတဲ့အရာကိုရှောင်ပါငါမသိဘူးဆိုတဲ့အရာကိုရှောင်ပါလိမ့်မယ်ပထမတစ်ခုဒီအဲ့ပထမမေကွန်ကငါမသိဘူးဆိုတာကိုရှောင်ပါဒုတိယမေကွန်ကကျတော့ပါလဲဆိုတော့ငါမှမရှိဘူးဆိုတာကိုမပြောပါနဲ့အဲ့တချို့ကပြောလဲဆိုငါမသိဘူးငါမရှိဘူးနောက်တစ်မျိုးကကျတော့ပါလဲဆိုငါမဟုတ်ဘူးမေကွန်သုံးခုဖြစ်ပါတယ်အဲ့တော့တခုခုမေကွန်နေထားပါတော့ပြဿနာတခုကြုံလာပြီဆိုလို့ရှိရင်ပါပြောလဲဆိုတော့ဟုတ်ဒါငါမသိဘူးအာအဲ့ဒါငါမှမရှိဘူးဆိုတော့အလုပ်တခုလုပ်ရတော့မယ်ဆိုရင်ဟုတ်ဒါကြီးကငါမသိဘူးမသိဘူးဆိုတာနဲ့ပိတ်သွားပြီသူတို့ရဲ့တကားဟောငါမှဒီအချင်းမှမရှိရငါဘယ်လိုလုပ်လို့နိုင်မှာလဲဆိုပြီးတော့စင်ကြေပြောရုံနဲ့လမ်းစာဆုံးသွားပြီအောင်ငါနောက်ဆုံးကြပါလဲဆိုတော့ဟိုလူပုံစံဖြစ်လာတယ်ပြောချင်တာပါလဲဆိုတော့ဟာဒါတွေမှငါမှမသိတာဒါတွေမှငါမှမရှိတာငါအဲ့လိုလူတရားမဟုတ်ဘူးအဥမာလေးတစ်ခုပြောမယ်ဆိုရင်ဥမာလေးတစ်ခုပြောမယ်ကျွန်တော်စီးပွားရေးလုပ်ငန်းရှင်တယောက်ဆိုပါတော့စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဘာလို့အောင်မလဲငါမသိဘူးငါမှအရင်းနှီးလည်းမရှိဘူးအဲ့တော့ငါအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်အိုင်ဒီယာကောင်းလည်းငါမှမရှိဘူးအဲ့တော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်နိုင်မှာမဟုတ်ဘူးဆိုတာနဲ့လမ်းစာပိတ်သွားပြီတစ်ချိန်တည်းမှာပဲကျွန်တော် sales အယောင်သမားတယောက်ဆိုလို့ရှင်လေဘလို့ရောင်းမလဲဆိုတော့ငါမသိဘူးငါမှသူများရဲ့လို့ fancy လို့ခေါ်တဲ့အရင်လူတိုင်းသဘောကျနိုင်တဲ့အင်ဂျီအဝတ်အစားငါမှမရှိဘူးအဲ့အတွက်ငါအရင်ထူးချွန်ထက်မြက်တဲ့ sales အယောင်သမားတယောက်မဖြစ်နိုင်ဘူးနောက်ဆုံးဦးမှာလည်းတခုပြောပါမယ်ခေါင်းဆောင်မှုနဲ့ပတ်သက်လို့အဖွဲ့စည်းတစ်ခုကိုဥဆောင်မယ်ဆိုလို့ရှင်အသက်ရွယ်နဲ့မဆိုင်ဘူးဆိုတော့အားလုံးတည်ပြီးသားဖြစ်ပါလိမ့်မယ်တချို့ကကြောက်ပါလဲဆိုတော့ငါလူတွေဘလို့ဥဆောင်မလဲငါမသိဘူးငါမှအသက်ရွယ်ကငငယ်လေးရှိသေးတယ်ငါမှအသက်ရွယ်ကြီးမားတဲ့ဆိုတဲ့အရာကြီးတစ်ခုမရှိတဲ့အတွက်ငါဥဆောင်မှာမဟုတ်ဘူးနောက်ဆုံးကြတော့ငါဒီခေါင်းဆောင်မဟုတ်ဘူးဆိုတဲ့နေရာကိုသွားဆိုင်တယ်အဲ့တကင်းအောင်မြင်တဲ့သူတွေကကြတော့ဘာလုပ်လဲရှိလဲဆိုတော့ပထမတစ်ခုမသိဘူးဆိုရင်မေကွန်ဝင်လာလားဆိုဝင်လာလိုက်မယ်အဲ့ကျန်သူပါပြောโอเคငါမသိတော့မသိဘူးငါဘာလို့ရင်ရမလဲစဉ်းစားတယ်ရှင်းရှင်းလေးရယ်ငါမှဒါတော့မရှိဘူးငါရှိအောင်ဘယ်လိုလုပ်အောင်မလဲဆိုရင်မေကွန်ကိုပြောင်းပြီးတော့မေးတယ်အဲ့လိုမေးနေသူတို့ချစ်ချင်တဲ့သူတွေဖြစ်လာခဲ့တာဗျဥပမာလေးတစ်ခုပြောမယ်ဆိုကျွန်တော်စင်ကာပူနိုင်ငံကို2008ခုနှစ်မှာကျွန်တော်ရောက်တယ်ရောက်တဲ့အချိန်မှာတော့ကျွန်တော်မှဟိုပြောမယ်ဆိုအကျွေးနဲ့တော့ရတာစင်ကာပူဟိုရောက်တဲ့အခါကျတော့ပါလဲဆိုငါမသိဘူးဆိုတာမှန်တယ်ကျွန်တော်တချို့ဇေလန်းတွေတချို့အင်တာဗျူးမှာကျွန်တော်မေးရတယ်ကျွန်တော်မသိဘူး
mati lah cina belu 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 pilih sro interview mah cina mati bau tapi me cina aku ini bawa cina yang lebih bawa me cina alu lebih bawa tapi orang darah mati kulolol sama tapi me yang cina lebih sro adibe darah lolol cina mah mesti dewu tapi cina yang lebih bawa sro adibe ni lebih ini senggama mah seni kue jaga ni cina alu di ni di video ni ni bro mah acuh cuci yang melu cina yang jiwa ni siapa me megon tunggu apa leh sro mati bu mesti bu mahu pusre megon tunggu siapa Yang ni tengah nak lihat, cecut biar koma mai juga biar, cecut cecut biar, tapi bocah ni soalnya, mimi ni mesti ciri lu yang lu, mian aku biar lu, cina lu, pujuk mana? Alam cecut ni mana? Aku mian pujuk ni ni ni, mian so apa insan ni mazai lu, semua orang dah ini, baru ni pujuk amian, pujuk tahu biar, bye for now.